Hi, alam saya mengelak macam ni. Jadi, noy Big Boss Reaction Channel ni cuci lagi macam ni. Di ni lekem makar, roh jenaruh. Yang gua training, wano. Yang gua training ni, ya boleh channel team piar hari training kucina. Team piar bici nak cipai, no. Okay, jenaruh. Inzo, yang gua mau pahari pilih ni, siapa tu cila, no. Ajaran pasukan si lakukan jangan cewa, ojo ye apolika. Ni ya bongsu mah, bidu esikan ni lima zon ni, mati yang hujan tahun yang mubi, cici ni kuani. Okay, sah, no. Eh, zin tengah ni. Ojo ye mulai ka, biru esikan ni ezin tanya, tak ugu ngujat ngarang, no, kiri dua tukang zat zang ugu ngujat tau no, no tangkan ni. Jaga yau ni pada dekai sah manamya, ni nyusun ni cincap biru, ngujat tau yang ni jadi, tamu nyusun ni biru ka, siangu kete kupu bare. Eri tamu nyusun ni ka jaga ojo ye mulai ni jai mulai ka, biru esikan ni najis bocah tau yang tarik ngujat ku, laga pungsan ni kuwe juni jadi lule, tamu nyusun ni biru ka kupu bare. Eri lo, ojo ye mulai ni jai mulai ka. Wajib deh sama dengan tangkap mubiku. Mio ne kaya ini tang senti tang jabi me. Ye yu masih deh abian. Sekarang si kurangan lupa ingat petara tiada lulus dia balik. Alaru. Ia cuy naik malu bana. Do mio ne bermana? Gomen saya cewa usuma ojo ye mu mau win surat tu. Idris sekarang ni semudah kesaku acau jabi. Tapi engkau wajib na pau nong ne. Engji cawaya jo sekarang ni nazen dulu cengcau tau yang ni deh. Di dalam video kita kau tahu balik. Leo no, ini cakap sesuatu. Jangan sekali lakukan jangan yang cewa atau jeep poli ha. Ni abang zoma video sekarang ni, ni mahu zoma. Mesti yang wujudnya tahu yang mungkin cici cepat pani dia dulu dia balik. Tepat mana? Okay, not cool. Ajaran sekali sekarang. Biar mah publika bandingkan ni, wujud tini ya atau wujud. Okay, sabi no, wujud kerja bi. Video itu digital wujud seni tini aja atau tuh kain ni dia publika bandingkan dengan apa balik. Tapi piringa bandui mah, wujud tiniya ni ada wilar top deh soalnya. Tiniya tipe top pun baby, tiniya ada corak jenah wujudku. Bank account wujud ganit sing, dijadeng wujud apa? Mobile bank account wujud aku jauh leh tebi mah tombu. Sekarang sih kah, tenjat nyonya thale lule. Pokliga bandku ye letak manager uga piotah bare. Tapi sekarang sih bahu bankan ni, pokliga bandui gua wujud atom tu musho capi. Dijadeng wujud seni neng wujud pece mukdigu macam ni jauh lebu. Tengce yang jahat tapi jauh. Tapi malay video itu edit digital dengan Jason ini dengan PC mukdu itu atom juga bu. PAP yang jahat ni dah tu tiap hari. Okay, dah rok yang kau dengar lebih cepat, no? Hobi jauh nak tapi no di kursi perhari dengar di celah cila, no? Ale Bahama ucap no tiru meyaro, no? Aku cik, ini awan. Win ni meja yang siaro itu setakap dia biro, yang no mual dengar dia biro, nak tak? Minjam masih dia nak tak siaro debah bu, kita kah pilihan bisure, dadingu tinara, terus eh komuniti ni nyilo deh, cina orang tapi video lain lapai deh. Alam, ini video file, cahlu deh, pilihan covid ini dah jadu, view deh pun deh, akau deh perlu yari, cina orang tinu meja, cina orang lapai deh. Tahu deh, tak kaya deh, awak no? Di situ masih dia, tanah masih dia kau niya, video ni sokshe masih dia lalu, eh, ngalu marari, ngahau deh. Kalau mati yang hujung, mana tadi tina hau tino ni aku ni mesti sebab kumpul tadi bo, kalau mati rotanai yang. Okay, cuma nak tahu, nak tahu, ya boleh seni tima hai tadi tua cila, na. Cuma di sini pure game, ha. Cuma view komen tu cool, cuma pure game. Apa leh cuma cuma cahaya, cuma oh di sisi ini betul biru, cuma sesat biru. Sisi ini pasang bocil ni dia, bodoh macam cuma doye. Tapi terpaut su, bocil cikgu ni aku sini dia lu, cuma umur ini pure game sih. Cuma. Harga cenderung apa? Jangan dulu terhimpit lah. Harga cenderung apa? Tidur cenderung apa terhimpit. Eh, macam cowok cawang ni macam cenderung sesi ini saja. Cenderung jauh lebih jauh. Cenderung tuh guru cenderung ni. Cenderung video gua ni cik siu ni. Dasar tu je. Wah, siapa tu yang nak leh? Cenderung cowok nama leh dia tuh dia. Nama leh dia mau bawa tuh leh dia mau nak. Cenderung megon ni siapa leh? Tu cenderung bahan beli leh cenderung. Minta beli lor leh. Siapa ni? Miao Pai mon. Siapa ni? Miao Pai. MNTA. Ah, angkutan banyak ni. Nampak tak video? Jomji mu longkeng ni lah sura. Megon juga. Cenderung video kau memang tuh je. Video beli lah. So, cina tu pun pelor. Cina tu apa? Mami pelor. Cina itu kalau ini tak boleh, tidak. Cina ni mana ingin tuin mah? Sih dia. Tapi ini nak luyu bangsung ni, boleh sih cara tak boleh. Dah tu cara. Cek. Kacina kalau kat China bawa lara PDF mautro. China bawa lara PDF lembu. Kau ni kau macam cara tu, mohonu, kacina tu, kini tu kalau bawa lara ni cina tu tak boleh. Mau cina tu alam ni mana ingin lom? Cina pasir yes ni semua mana ni bawa biasa. Kalau lama ni lumia lor, aje ni buat jombat ni buat dua, cina tu pop up dah jalan. So lor, dah jalan lewe cina kah mah mix sura tungtung, tinggal mian tuan tung. Hobi, tapi aje ni, tapi apa sih, tapi lelak kain ni kah, blue versi ni, sini baru cina tu kah, bola cheese tuan ni tu ni paling sesang jawa.
ဟုတ်ပြီဘယ်ဖွဲ့စည်းတွေကဘလို့ကောင်းကောင်းမကောင်းကောင်းကျွန်တော်တို့မသိဘူးလားကျွန်တော်တို့သိကျွန်တော်တောင်ထမ်းဆောင်ခဲ့တဲ့နေရာမှာလည်းပဲဘယ်တရင်ကတော့ဘလို့ဖြစ်တယ်အဘယ်ဘယ်တက်မှာတော့ဘလို့ဖြစ်တယ်ဘယ်အဖွဲ့ကတော့ဘလို့ဖြစ်တယ်တုံလီလကောင်းပဲကျွန်တော်တို့အားနဲ့ချက်အတချက်အစိုးအကောင့်အများကြီးရှိတယ်ဒါပေမဲ့ကျွန်တော်တို့တော်လန်ရေးမှာအစိုးတွေကိုခဏဖိတ်ပြီးအကောင့်တွေကိုရွေးချယ်ပြီးတော့ကျွန်တော်တို့ကဒီစနစ်ကိုအမြန်ဆုံးအပြည့်အစုံချိန်မုံဖို့ကနံပါတ်1ဦးစားပေးအင်းအဲ့ဒါကဘာစစ်တက်လုံးဝမရှိတော့ဘူးဆိုရင်ကျွန်တော်ကိစ္စတွေသူကရှင်းပါလိမ့်မယ်ဖက်ဒရယ်ဥတွေရအောင်ဗျာဟုတ်ပြီအဲ့ဒီမိကုန်းနဲ့ပတ်သက်ပြီးတော့သူ့ကိုကျွန်တော်ပြန်ဖြေခဲ့တာကလည်းပဲမအမိတ်ကျွန်တော်တို့အဖွဲ့တွေအနေနဲ့ကျွန်တော်တို့သူ့ကိုဒီကိုဂျုံကြည့်မှုပေးရမယ်ဘာဖြစ်လို့ဂျုံကြည့်မှုပေးရတာသူတို့နဲ့ကျွန်တော်တို့နဲ့အငြင်းတန်းထိတွေ့ဆက်ဆံနေရတယ်ကျွန်တော်ညီပါကျွန်တော်သူ့ကိုမကျေနပ်လို့သူ့ကိုကျွန်တော်တို့မကြိုက်လို့ဆိုပြီးတော့ဒီအဖွဲ့ကိုခြံထားလို့မရအောင်ဒါကိုကျွန်တော်ကကနေဦးတင်ပြခြင်းဖြစ်တယ်ဟုတ်ပြီကျွန်တော်တို့ဒီကနေ့မှတော့ဒိုင်းရီလုံးမှကြည့်တယ်ကျွန်တော်တို့ပြည်သူတွေရဲဘော်ရှဲဘတ်တွေဝမ်တာနေကြမယ်လို့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်လည်းထပ်တူဝမ်တာရပါတယ်အဲ့ဒီဝမ်တာစရာဒင်းကလည်းပဲကျွန်တော်တို့အားလုံးကပေါင်းများစွာစောင့်ဆိုင်နေတဲ့ကျွန်တော်တို့ရဲ့စစ်စင်ရေးကြီးဒီစစ်စင်ရေးကြီးကိုစတင်ခဲ့တာအကဲကိုလှုပ်ရလုံးတယ်ကျွန်တော်ရဲ့မိပါတယ်ဘလို့ဆိုရင်အခုသတင်းတွေဆိုရှယ်မှာတက်နေတဲ့ဒါအကြောင်းအရာတွေကိုကြည့်ပြီးတော့ကျွန်တော်ရဲ့မိပါတယ်ဒါသိရှိမယ်လို့တော့ယုံကြည်တယ်ဟုတ်ပြီဒီစစ်စင်ရေးမှာဘသူပါတာလဲပြီးတော့ဘာတွေထပ်ပေါင်းပြီးတော့ပါနေတာလက်ရှိတိုက်ပွဲကိုပေါ်ဆောင်ဖို့အတွက်လက်နက်လူအင်အားပြီးတော့ခဲရင်မိကြောက်ဂျိတ်ခါဒါတွေကိုကျွန်တော်တို့ဘလို့ပြင်ဆင်ခဲ့ရလဲဆိုတဲ့အကြောင်းတွေကျွန်တော်တင်ပြပေးသွားမယ်။အဲကြောင့်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိလိုက်ပါ။ချုပ်ဆိုစရာနော်။ဒီနေ့ဝန်သားစရာဒင်းလေးကအရန်ကိုများလုံးတော့ကျွန်တော်ယူနီဂျန်ဘက်ကိုရှေ့မှာထားပြီးတော့ရေးတောက်ပြီးတော့ကျွန်တော်ပြောမှာကျွန်တော်ရဲ့မိပါတယ်။ဆိုတော့ရှမ်းပြည်နယ်ရဲ့ကျွန်တော်တို့ရှမ်းမြောက်ပေါ့ဗျာ။ရှမ်းမြောက်ရဲ့ကျွန်တော်တို့ရဲ့တိုင်းလုံးကြီးဒုရယမြောက်တိုင်းလုံးကြီးအစတက်ပြောထားမယ်။အကြမ်းမဲ့ဖက်စစ်နဲ့အကြမ်းမဲ့ဖက်စစ်အောက်မှာရှိတဲ့ကျွန်တပေါက်တွေဘောမှနေတဲ့ဘောအတိုင်းဝိုင်းပေါ့ဗျာ။သူတို့အကုန်လုံးကျွန်တော်ဒီဝေး3ပြေးမယ်။ခင်ဗျားတို့ဒီနိုင်ငံမှာရှင်လျက်တော့ခင်ဗျားတို့ထွက်ခွာရှိမှာမဟုတ်တော့ကဲဗျာပြောပြီနော်ခင်ဗျားတို့အိမ်ကိုကျုပ်တို့လာတော့ကြာခင်မှာဆိုတော့ဒီဒုတိယလှိုင်းကကျွန်တော်တို့ရက်မှာလာဆိုရင်မိကုန်းတစ်ခါတည်းဖြေမယ်လုံးဝမရက်ဘူးကျွန်တော်တို့ရှေ့ဆက်သွားမယ်ဒါကြောင့်ခင်ဗျားတို့အထုတ်ခင်ဗျားတို့ပြင်တာမြေကြီးတဲ့ကိုဝင်ဖို့လာပြင်တာပထမလှိုင်းလို့မဟုတ်ဘူးဆိုတော့တည်ကြရနော်ဒီနောက်ပိုင်းကျွန်တော်တို့အဖွဲ့တွေမှာဆိုရင်အခုဆိုရင်ကျွန်တော်တို့ကြောင်းမဲနောင်ချိုမတရားစင်ကူးစပြီးတော့ကျွန်တော်တို့ဒပြိုင်နေတဲ့တိုက်ခိုက်တာဒပြိုင်နေတဲ့တိုက်ခိုက်တာတော့ကျွန်တော်ရင်မိပါလေချမ်းပြင်းနဲ့ဒီဒုတိယလိုင်းစတင်လိုက်ပြီးလို့ဆိုလို့ရတဲ့အခြေအနေတခုဆိုတော့ဒီအခြေအနေကိုဘာကြောင့်ကျွန်တော်ပြောနိုင်တာလဲပေါ့ဗျာကျုပ်အခြေအနေမှာဆိုဗျာဗီဒီယိုကလစ်လေးတက်လာတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တိုင်းသားလက်နက်ကင်အချင်းချင်းပုတ်တိုက်မှုတွေဆိုတော့ဒီခွေးတွေတော်တော်တုံးတာအုံတော့မရှိဘူးလို့ပြောရင်လည်းပဲသူတို့ကလက်မခံကျွန်တော်တို့ Facebook တွေမှာလူမှုကွန်ရက်စာမျက်နှာပေါ်မှာကျွန်တော်တို့တိုင်းသားညီကိုချင်းချင်းရန်ဖြစ်နေတာတွေပြီးတော့ချင်းချင်းပုတ်တိုက်မှုတွေရှိတာတွေကိုဒါကိုသူတို့ကတကယ့်ကိုကြီးကျယ်တဲ့သတင်းတစ်ခုလိုမျိုးဟာသွားပြီမင်းတို့တွေဘာတို့တွေဘာဖြစ်တယ်ညာဖြစ်တယ်မင်းတို့ဒီလိုမျိုးရံဖြစ်နေတာမင်းတို့တွေဘယ်လိုလုပ်မှလဲဘူးလားကျွန်တော်တို့ကိုတောင်းတတဲ့ပုံစံမျိုးတွေကျွန်တော်အများကြီးတွေ့ရတယ်တို့ပေမဲ့ကျွန်တော်တို့ edit video clip တွေတက်လာတယ်ကျွန်တော်တို့ဟာတအငင်းနဲ့ဘာဖြစ်လို့လဲကျွန်တော်တို့အရှိမပြောပြီးသားကျွန်တော်တို့ကလက်နက်တိုင်ထားတဲ့တပ်ဖွဲ့ဝင်တွေအကုန်လုံးကမြန်မာနိုင်ငံတွင်းမှာရှိတဲ့တိုင်းသားတွေအကုန်လုံးဖွဲ့စည်းထားတာဗျစစ်ဘောမှတွေခင်ဗျားတို့မှတ်ထားခင်ဗျားတို့လိုမျိုးအိမ်တွင်းအောင်ကူတွေကနေပြီးအော်နေတာမဟုတ်ဘူးကျွန်တော်တို့ကအချင်းနဲ့လည်းပေါ့ဘွန်နဲ့လည်းပေါ့ရှစ်တမြလူတွေနဲ့အကုန်ပေါင်းပြီးတော့ကျွန်တော်တို့ကစစ်စင်ရင်ဆင်သွင်းနေတာဟုတ်ပြီဒီပုတ်တိုက်မှုလေးတွေကိုတွေ့ပြီးတော့ခင်ဗျားတို့ကပျော်သွားတယ်ခင်ဗျားတို့ပျော်တဲ့ရည်တန်ပြုံးတယ်အခုဆုံးတော့မဆုံးသေးဘူးဒီကနေ့ဒုတိယလိုင်းစပြီအဲ့ဒီဒုတိယတိုင်းကကျွန်တော်တို့ရှမ်းပြည်မြောက်ပိုင်းကနေစတင်ပြီးတော့တစ်ခါလည်းထပ်ပြောမယ်နော်ပြင်ဦးလွင်ထိရောက်မယ်မန်ဒရီတီစင်ပြီမန်လေးထုံးဖို့စားမယ်ဗျဟုတ်ပြီဒီစစ်စင်ရေးကကျွန်တော်တို့မြေပြန့်စစ်စင်ရေးပုံစံမျိုးကိုအသွင်ပေါ်လာတာကျွန်တော်မြင်ပါတယ်ရန်ကိုစိတ်ဝင်စားဖို့ကောင်းတယ်ကဲကိုအားရဖို့ကောင်းတဲ့အခြေအနေတစ်ခုပါအဲ့တော့ဗာလဲဆိုတော့ရခိုင်ဒေသတွင်းမှာတန်တွဲအန်စတာနာချုပ်တီကိုအိုက်ခိုက်သိမ့်ပိုက်နေတာကိုဒီနေ့တွေ့ရမှာဖြစ်တယ်။ဒါကြောင့်ရှမ်းမြောက်အပေါင်းရခိုင်ဝဲရပြီးသွားပြီ။ဝဲရပြီးသွားပြီ။ဒီနေ့နောက်ထပ်ထူးခြားတဲ့သတင်းတစ်ရက်လဲကျွန်တော်ရဲ့မိဘတွေကိုထပ်ပြောအောင်မယ်။မြန်မာနိုင်ငံတိုင်းငံလုံးမှာပထမဦးဆုံးလေကြောင်းရန်ကာကွယ်ရေးတပ်စကန်ကိုတိုက်ခိုက်သိမ့်ပိုက်နိုင်ခဲ့တဲ့ Manly PDF ။မနေ့ကလဲမြန်မာနိုင်ငံတိုင်းငံလုံးမှာတိုင်းသားလက်နက်ကိုင်ဖွဲ့စည်းရတယ်မှာပထမဦးဆုံးလေစိတ်ကိုတိုက်ခိုက်သိမ့်ပိုက်နိုင်ရတဲ့ဘာရောကတတ်တော်ဒီလိုဂုံယူစရာအကြောင်းတွေကိုပြောလို့ဒီလိုရင်းနှီးချက်ကိုရှေ့မှာထားပြီးတော့ပြောတာဒီပါတယ်ဟုတ်ပြီတိုင်းနဲ့ပတ်သက်ပြီးတော့ဘယ်သူတွေပါနေုံနဲ့ကျွန်တော်တို့အောင်းတက်မတော့ပါလာတယ် PSLA TNL လေးလည်းပူပေါင်းထားတာကိုကျွန်တော်တို့တွေ့ရမယ်အဲ့ဒီပူပေါင်းမှုမှာလည်းပဲကြောင်းမဲ့နောင်ချိုကိုဒီကနေ့မနက်9:00နာရီမှာစတင်တိုက်ခိုက်နောင်ချိုတင်းတွေကိုလည်းတွေ့ပြီးမှပါလူတွေကိုဝင်လာတဲ့အကြောင်းတွေပြောမြို့ထဲမှာရှိတဲ့အဓိကစောက်ဦးတွေကိုကျွန်တော်တို့သိမ့်ပိုက်ထားရှိထားတဲ့အချိန်တွေတည်ရဲတဲ့ကောင်တွက်ခဲဆိုတဲ့အကောင်တွေကအခုချိန်မှာကဲကိုပုံးနေတာမြင်လို့မကောင်းရှုလို့မဖောက်ဟုတ်တယ်တည်ရဲကောင်တွက်ခဲဟုတ်ပြီမင်းတို့ကငါတို့ပြန်မေးရမယ်အချိန်တွေလက်ရှိအချိန်မှာကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေက3-4ကြော်ဖက်တန်းလာခဲ့တဲ့စရဲတွေ့ကြုံရနိုင်ငံရေးအတွေ့အကြုံရပြီးွားချင်းအခြားတော်ဖီးယားမျိုးစုံအောက်ကနေပြီးတော့ရုံးထွက်လာတယ်ကဲကိုတန်မာလုံးနေဟုတ်ပြီဒီစစ်စင်ရဲ့တိုင်းလုံးကြီးကိုတို့လုံးဝချက်တက်လို့မရတဲ့အခြေအနေကိုကျွန်တော်ဆက်ပြီးတော့ပြောပြပေးသွားမယ်။ရှမ်းမြောင်နဲ့ဖိစက်နေတဲ့မန်လေးတိုင်းမိုးကုတ်ရောင်းနှန်းကြီးတောင်ပေါ်မှာရှိတဲ့အချမ်းဘတ်6ကန်ကိုက
ျွန်တော်တို့ဒီကနေ့စတင်တိုက်ခိုက်သိမ်းပိုက်လိုက်ဟုတ်ပြီအဲ့ဒီမှာပါဝင်တဲ့မန္တလေး PDF အကြောင်းကျွန်တော်နည်းနည်းလေးပြောပြမယ်မန္တလေး PDF ကကျွန်တော်တို့ NUG MOB အောက်မှာရှိတယ်အခက်အခုအာဒါမြန်မာနိုင်ငံတိုင်းငံလုံးမဟုတ်ဘူးတကဘာဒုံကပြည်သူတွေအားလုံးပါဒေသရှာတဲ့အဖွဲ့အစည်းသူတို့ဟာစနစ်ကောင်းတယ်ပြီးတော့တိုက်ခိုက်ရေးကျွမ်းကျင်မှုရှိတယ်ပြီးတော့သူတို့ကသူတို့အလုပ်ကိုသူတို့ပြည့်ပြည့်တတ်တတ်လုပ်တယ်ခြေတန်းလုံနေတာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်ဟုတ်ပြီမန္တလေးမိုးကုံးမြစ်နားလမ်းပိုင်းတွေကိုည9နာရီနေပြီးတော့မနေ့6နာရီအထိကျွန်တော်ခီးသွားလာတွင်နေကိုယာယီပိတ်တိုက်ကျွန်တော်သတင်းကိုလည်းပဲမန္တလေး PDF ကထုတ်ပြန်ထားတာကိုကျွန်တော်ရဲ့မိဘတွေအထက်ဆင့်ပြန်ပြီးတော့ sharing လုပ်ပေးပါသူတို့ကိုပြပြပေးပါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဗျာဒီစစ်ကျွန်တော်တို့စစ်မြေပြင်ပေါ့နော်စစ်မြေပြင်တနေရမှာကျွန်တော်တို့ဒီလိုသတင်းထုတ်ပြန်နေဆိုတာတကယ်တမ်းတော့ရန်သူကိုအတိပေးလိုက်တဲ့ပုံစံမျိုးတွေလည်းပါတယ်ဗျာသို့ပေမဲ့ကျွန်တော်ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေကကျွန်တော်တို့လက်ရှိအခြေအနေမှာအချမ်းမဲ့ဖက်စစ်တက်နေမတူတဲ့အချက်တွေဟုတ်ပြီဒီနေရာမှာကျွန်တော်တို့စစ်မှတ်ဖြစ်မယ်စစ်မှတ်ဖော်ဆောင်မှုရှိတယ်အဲ့တော့ဒီနေရာကိုလူလူသွားလာနေတဲ့ကျွန်တော်တို့ရဲ့အကြမ်းတင်ပြီးအများပြည်သူတွေအတွက်ပေါ့ဒီကောင်နော်ပြီးရင်သူတို့တက်မှတ်ထားတယ်ဒါညပေါ့နော်ညနေပြီးတော့မနေ့6နာရီလောက်ထိကိုဟာကားတွေသွားလာဖို့ကျွန်တော်တို့မတင့်တော်ဘူးဆိုတော့လည်းကျွန်တော်ပြောချင်တယ်တကယ်လို့ပေါ့ဗျအရေးပေါ် emergency သွားမယ်ဆိုရင်ကားတကားတွေကိုဖွင့်ပြီးတော့ခင်းချင်းသွားပေါင်းပေးပါတက်နိုင်နေဆိုရင်တော့ manly pdf နဲ့ဆက်သွယ်ပြီးတော့သတင်းပေးပို့ပြီးမှသွားဖို့လဲကျွန်တော်အထူးမြစ်တာရက်ခံတူတယ်အဲ့တော့ manly pdf ဒီတို့ကခေါ်ရတဲ့ဖွဲ့ဝင်တွေတိမ့်လိုက်တဲ့တစ်တုံညာတစ်လေးလေချောင်းရင်ကာကွယ်ရင်းစစ်ကန်းခဏချုပ်မြန်မာနိုင်ငံပြမအုပ်ဆုံးလေချောင်းရင်ကာကွယ်ရင်းစကန်းကိုတိုက်ခိုက်သိမ့်ပိုက်နိုင်ရတဲ့ manly pdf အဲ့ဒီမှာကျွန်တော်တို့ရထားတဲ့လက်နက်တွေကကျွန်တော်တို့တော်တန်ရေးလို့အရေးပါတဲ့လက်နက်ကျွန်တော်တို့အရင်အချိန်တုန်းကဆိုရင်ပြကျွန်တော်တို့ FN6 တွေကိုပြောရပြီးတော့အချို့ဆိုရင်အချို့တပ်ဖွဲ့တွေဆိုပေါ့နော်အဲ့ဒါ NUG ပေါ့နော် NUG ဘယ်ချင်း FN6 တွေဝယ်ပြင်လဲအဘယ်ချင်းလက်နက်ကြီးတွေဝယ်ပြင်လဲဒါမျိုးတွေကိုကျွန်တော်တို့ပဲဘယ်လိုမှမတော့တောင်းဆိုနေတာတွေကျွန်တော်တို့တွေ့ရမှာဖြစ်တယ်အခုအချိန်ဒီမှာကျွန်တော်တို့ကတောင်းဆိုနေတာနဲ့တိုက်ယူနေတာပိုကောင်းတဲ့အချိန်တွေကိုကျွန်တော်တို့ Manly PDF ကကျန်သူလက်နဲ့ကိုလက်နဲ့ပေါ့နော်ဟုတ်ပြီအဲ့ဒီ Sis Kangon ကလည်းပဲအရန်ကိုထူကြတဲ့ Sis Kangon ဖြစ်တယ် Manly မတရားဆယ်တော်ကြီးအနီးမှာချမ်းဖက်စစ်ကောင်စီအမှတ်အစဲ14လေချောင်းရံကာကွယ်ရေးတရင်လက္ခဏာအစဲ14ပေါ့ဗျာဒီကနေ့ဇွန်လ25ရက်နေ့မနက်ပိုင်းမှာကျွန်တော်တို့စတင်ပြီးတော့တိုက်ခိုက်သိမ်းပိုက်နိုင်ရတာဟုတ်ပြီဒီစကန်ကိုတိုက်ခိုက်သိမ်းပိုက်ပြီးတဲ့အချိန်မှာကျမဖက်စစ်တက်ကအခုချိန်ထိလေချောင်းကနေပြီးတော့ပုံကျတိုက်ခိုက်မှုတွေရှိနေတယ်လို့ကျွန်တော်တို့ကြားသိထားရတယ်ဟုတ်ပြီအဲ့ဒီမှာကျွန်တော်တို့ဗားရီရလိုက်တယ်ကဲကိုထူးထားတဲ့လက်နက်တွေပေါ့ပြောချင်တာကကျွန်တော်တို့ခုနကမှာကျွန်တော်တို့တော်လန့်ရေးတော့အေးပါတဲ့လက်နက်တွေဖြစ်တဲ့30ခုမှမှလေချောင်းပြည့်အမြောက်နှစ်လက်ရလိုက်တယ်ပြီးတော့အမြောက်ဆွဲရင်အစည်းရလိုက်တယ်အဲ့ဒီမှာကျွန်တော်တို့စစ်တုံးရဲ့အမြောက်များရရှိထားတယ်ပြီးတော့ဆက်လက်နဲ့ခဲရန်တွေအမြောက်များရရှိထားတယ်အဲ့ဒီအမြောက်များရရှိတဲ့အထဲမှာကျွန်တော်တို့က30ခုမမလေးချောင်းပြည့်အမြောက်နှစ်လက်ပူးခြားစွာရရှိခဲ့တဲ့အကြောင်းကိုကျွန်တော်ကမိဘတွေပြပြတာပါအဲ့ဒီကျွန်တော်တို့ကဗျာအင်အား80လောက်စုဖွဲ့ထားတဲ့အချမ်းပတ်စစ်ကောင်စီစစ်ခွေးတွေကိုအပီးတိုင်မုတ်ကျိတ်နိုင်ခဲ့ပြီးတော့ရဲမေအပါအဝင်ကျွန်တော်တို့ချို့သောတပ်ဖွဲ့ဝင်တွေကိုအရှင်ဖမ်းမိထားပါတယ်အဲကြောင့်ဗီဒီယိုကလစ်တွေချို့သောစစ်ဘောမှာပြောလက်ရှိကျွန်မဖက်စစ်အောက်မှာတောင်ဝင်ထမ်းဆောင်နေတဲ့သူတွေစကားတွေအလုံးစုံမပြောပါဘူး။ဟုတ်ပြီရဲမေ9ယောက်ကိုမိပြီ။ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဘာလို့ပေးရ။ရဲမေ9ယောက်တွေမဟုတ်ဘူးနော်ဒီနေ့မိတာကကျွန်တော်တို့တရားဝင်ကျင်တော့ပြောလို့ရတယ်ဗျ။အဲ့ဒါကတော့တပ်ဖွဲ့ဝင်အယောက်40ကျွန်တော်တို့ရထားတယ်။အဲ့ဒီနောက်တစ်ခုကကျတော့ရဲမေ9ဦးအပါဝင်ကျွန်တော်တို့နောက်ထပ်မိသားစုပေါ့ဗျာ။မိသားစုမိကိုလေး36ယောက်စုစုပေါင်းဝင်ကျင်ဆို100လောက်ဗျာ။အဲ့ဒီ PDF ကတော့ဒီအချိန်မှာတော့ဒီတရားကိုသမင်းချွေးဖို့အတွက်လုပ်တွေများနေမယ်လို့တော့ကျွန်တော်တို့ယူဆရပါတယ်ဟုတ်ပြီဒီမှာရက်သွားသေးလားမရက်သွားသေးဘူးဗျမန္တလေးတိုင်းမိုးကုတ်အချမ်းဘက်ပစိအောက်ကစစ်ကန်တွေကို TNL နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေပူးပေါင်းတိုက်ခိုက်ချိန်မုံစစ်စင်ရေးတွေဆင်လွှဲနေပါဘာတွေကကျွန်တော်အရှိတ်အချိန်ပန်းများစွာပြောနေခဲ့တယ်မိုးတွင်းရက်ကျွန်တော်တို့ရဲ့တပေါင်းစုရဲ့ဖုံးစစ်ဒီထိုးစစ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြင်ဆင်မှုအမြောင်များလုပ်ရအောင်အချမ်းဘက်ပစိတက်ကကျွန်တော်တို့ပေါ့နော်ဒါပေါ့နော်မြောက်ပိုင်းဒေသတွေပြီးတော့ရခိုင်ဒေသတွေမှာကျွန်တော်တို့ရိတ်ခါတွေစေဝါတွေကိုမရောက်ဖို့တက်သူတို့နီလန်းမျိုးစုံနဲ့ပိတ်စီတွေဖန်းစီတာတွေရှိတယ်။ပြောချင်တာကဗျာစေဝါပါအတွက်ကျွန်တော်တို့တက်တာတစ်လုံးဒါမှမဟုတ်စေဝါပါအိတ်လုံးမိတာတော့မှချင်းမောင်းရောနောက်မှပါတဲ့လူတွေပါပုံ။ဒီလိုအခြေအနေမျိုးမှာကျွန်တော်တို့ဒီလိုခက်ခဲမျိုးစုံကျွန်တော်ကအခုသင်းမွားလေးကိုကျွန်တော်ပြောပြတာ။ဆိုတော့ဒီလိုခက်ခဲမျိုးစုံဂျားရဲမှာအခုလိုစစ်စစ်ရေးကြီးကိုဆင်လွှဲဖို့အတွက်ကျွန်တော်တို့မြန်မာနိုင်ငံတွင်းထဲမှာရှိတဲ့အခြားသောလက်နက်အဖွဲ့စည်းအုံတုံးကိုလည်းကျွန်တော်တို့ဖိတ်ခေါ်ထားတာရှိတယ်။ပါတာမပါတာကတော့သူတို့အပိုင်းပေါ့။ခါလေကျွန်တော်တို့ပြောလို့မရဘူးဗျာဆိုတော့ဒါပေမဲ့ဒီຫນွေဦးတော်နိုင်ရှိရဲ့တမိုင်းမှတော့ဘယ်တိုင်းသားလက်နဲ့ကြိုင်နေဘယ်ဖွဲ့စည်းတွေကဘယ်သူတွေကတော့တမိုင်းစိုးမှာမတန်းတင်ရေးထိုးနေလဲဆိုတာကိုကျွန်တော်တို့ပြည်သူကပဲသတ်မှတ်ပါလိမ့်မယ်ရခိုင်ဒေသပြင်တိုက်ပွဲတွေပါကျွန်မဖက်စစ်တက်ရဲ့သူတို့ရဲ့တည်င်းတွေကိုပြန်ပြီးတော့ကျွန်တော်တို့တွေ့ရမှာကအခုချိန်ထိတန်တွဲလေးစိတ်ကိုမပေးရသေးဘူးရခိုင်တော့ AA ကဟုတ်တယ်ညင်းတယ်ဖေဖေညင်းတယ်တွေ့ရရခိုင်လန်ကြီးကိုကြိုင်ပြီးတော့ဓပုံကြိုက်တာတော့မှဖိုတိုရှော့တယ်ဗျာကျွန်တော်ရင်မိပါတယ်
နေ့စဉ်ကျွန်တော်တို့တို့ရဲ့ဖောက်လဲဖောက်ပြန်သတင်းတွေကိုကျွန်တော်တို့နားထောင်ရင်းနဲ့ရည်နေကြတာလဲစက်တော်ပိတ်လို့မရပါဘူးဗျာလက်ရှိမြန်မာနိုင်ငံတွင်းနဲ့မှလဲတန်ငါရော်တွေရဲ့ပေါ့နော်ဒါတန်ဆောင်ဘိတ်ကိုလဲပဲစင်လွှဲနေတာကိုကျွန်တော်ရဲ့မိဘတွေတွေ့ရှိမှာဖြစ်ပါတယ်ဘာဖြစ်လို့လဲလက်ရှိအချက်မဲ့ဖက်စစ်တက်တာတန်ငါတော်တွေပါမချမ်းအားလုံးကိုသူတို့ရဲ့စည်ပြတ်မဲ့ထဲမှာထည့်သွင်းထားတာဗျာလက်ရှိချိန်တွေမှလဲပဲအချို့သောဒေတာတွေရတပ်ပြည်သူတွေကိုမြို့ထဲကနေပေးမထွက်ဘဲနဲ့မြို့ထဲမှာလူသားတိုင်းပြုတ်လုံးနေတယ်ဆိုတဲ့သတင်းအရင်းမြစ်အတိအကျကျွန်တော်တို့ရှိပြီးတော့အကြမ်းဖက်စစ်တပ်ကသူတို့အခုအချိန်မှာပေါ့နော်ကျွန်တော်တို့ဒီလိုစစ်စင်ရေးကြီးကိုတပြိုင်တည်းဆင်နှွှဲလိုက်တဲ့အချိန်အခြားသောတိုင်းသားလက်နက်ကိုင်အဖွဲ့စည်းတွေပါပါလာတဲ့အချိန်နေဒီလိုအချိန်နေမှာဗျဥပမာဗျအနုတက်မတော့ဆိုတော့အနုကျွန်တော်တို့လူမြောင်ရေးတက်မတော့ဆိုရင်ကျွန်တော်အချို့မိပါတယ်ရေဘော်ရေဘော်နည်းနည်းလေးစိတ်မဲ့လို့ထင်တယ်ဗျအဲ့လိုမျိုးအခုဆိုရင်သူပြတိုင်းမှာကျွန်တော်တို့ရဲ့ဒနုတက်မတော့ DPNA ပါပါဝင်ပြီးတော့နောက်ချိုမြို့သိမ်းတိုက်ပွဲမှာပါဝင်တိုက်ခိုက်နေတာဆိုအတိလင်းသတင်းထုတ်ပြန်လိုက်ဒီလိုကျွန်တော်တို့လက်နက်ကိုင်တိုင်းရင်းသားညီကိုအများကြီးပါနေသေးတယ်ကျွန်တော်ရင်ပြီးပါပြီအကြောင်းအခုအချိန်မှာစည်ရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လုံးဝကိုဒါသတင်းကိုပြက်လို့မရဘူးဝန်ရကူညီရမယ့်အပိုင်းတွေကိုကျွန်တော်တို့ထိထိရောက်ကူညီနိုင်ဖို့အတွက်ကျွန်တော်တို့နီးမျိုးစုံနဲ့ကျွန်တော်စ조사မှာဖြစ်တဲ့ပြီးတော့ရေသားပြည်သူတွေအနေနဲ့ကျွန်တော်ဖက်စစ်တက်ကသူတို့စုတ်တဲ့တန်းကြောင်တောင်းချောက်လုံးမှာနေနေမိုင်းတွေကိုလုံနှံထားခဲ့တာကိုလည်းကျွန်တော်တို့တွေ့ရှိပြီးဖြစ်ပါတယ်ဆိုတော့ကတော့ကျွန်တော်တို့တော့တွင်းမှာကျွန်တော်တို့ပေါ့နော်ဒါသွားလာထုတ်ရှားတဲ့သူတွေပြီးတော့ခီးသွားနေတဲ့သူတွေအချို့နေရာတွေဆိုလမ်းမထပ်ပါတော့မှကျွန်တော်မျိုးမိုင်းမြောက်များကိုတွေ့ရှိရမှာဖြစ်တယ်ဒါကြောင့်ကျွန်တော်ဖက်စစ်သူအနေနဲ့တတိထားဆင်ကျင်ဖို့ကျွန်တော်ပြစ်တာရက်ခံလို့တယ်ဆမ်းမြောက်ဒုတိယတန်းကြီးကတော့အမှန်တကယ်စတင်ပါဘူးကျွန်တော်ယူပါတယ်ဆိုတော့အခြားသောလက်နက်ကိုင်ဖွဲ့0အနေနဲ့လေဒီချိန်မှကျွန်တော်တို့အချီရဲ့ဇုံးဖို့လဲပြည်သူအားလုံးကတောင်းဆိုနေပါတယ်ချိန်ကောင်းပါနော်တော်တွေကလည်းတာဝန်ကျေနေပါကျွန်တော်တို့ပြည်သူတာဝန်ကျေတယ်ဆိုတာကပြောစရာကိုမလိုဘူးကြာပြီးတော့ခြားသောကျွန်တော်တို့ဗျာအကြမ်းဖက်ဆိုင်ရာဖွဲ့0အနေနဲ့ကလည်းပဲကျွန်တော်တို့လက်ရှိပေါ့နော်စစ်ပေးဆောင်တဲ့ပြည်သူတွေကိုကျွန်တော်တို့ဘလိုဝင်ကူညီကြမယ်လက်ရှိမိုးရင်းကာလမှာခက်ခဲမျိုးစုံကိုကြော်ဖြတ်ရမယ်ပြီးတော့ကျွန်တော်တို့စားဝတ်နေခြင်းစားတော့ခက်ခဲတွေကိုကျွန်တော်တို့ဘလိုတွေကျွန်တော်တို့အစီအပြေအောင်ပူပေါင်းဆောင်ရွက်ကြမလဲဆိုတော့ဒီလမ်းမျိုးစုံကိုကြိုတင်ကျွန်တော်ရှာဖွေထားဖို့လိုအပ်ပါတယ်ဗျဒီကနေ့ရဲ့သတင်းတွေမှာတော့ကျွန်တော်နဲ့ကျွန်တော်မိဘတွေရဲ့ဝါရှက်ပတ်တွေအားလုံးတကယ်ကိုဝမ်းသာစရာသတင်းတွေပဲဖြစ်ပါတယ်လက်ရှိနောက်ထပ်ပေါ့နော်ဒီချက်ပိုကောင်းတဲ့သတင်းတွေကိုလည်းထပ်ပြီးတော့ကြားရအောင်ပါပါမြန်မာနိုင်ငံရဲ့ဘလို့စံချိန်တွေနဲ့ဘလို့တိုက်ခိုက်ရေးမျိုးကြီးတွေကိုဆက်ပြီးတော့ကျွန်တော်တို့တွေ့ရအောင်လဲဆိုတာကိုအဆောင်ကြည့်ရှုခြင်းနဲ့ဒီကနေ့ရဲ့ဗီဒီယိုကိုဆုံးသက်ချင်ပါတယ်ဟုတ်ကဲ့ဒါတော့ရဲဘော်ရှမ်းလေးပြောတဲ့ဗီဒီယိုဖြစ်ပါတယ်เนาะသတင်းကောင်းတွေတော့အများကြီးဖြစ်နေပြီเนาะဒီတရေတဲ့ကောင်ထွက်ခဲ့ဆိုတဲ့ကောင်တွေလည်းပြေးနေတာမှုံနေတာပဲပေါ့နော်အဲ့တော့နောက်ထပ်ဘယ်လိုမျိုးသတင်းကောင်တွေထပ်ပြီးကြားအောင်လဲဆိုတော့ကျွန်တော်စောင့်မျှော်နေတယ်ပေါ့နော်ဗီဒီယိုလည်းဒီလောက်ပါပဲအဆုံးထိကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာညကြမှာကျွန်တော်နောက်ထပ်သတင်းတွေပြန်တွေ့ကြမှာเนาะ